ပေးစုရာရောက်တယ်ပฏิဘာနာဒါနဉာဏ်ပညာပေးစုရာရောက်တယ်သူရာကတော့စဝေတော့ဖွယ်ပြီးစုရာပဲတဲ့ဘုရားကဒါပဲမေလို့တဲ့အသက်ပေးစုရာလည်းရောက်တယ်ရိုးရိုးရှင်းပေးစုရာလည်းရောက်တယ်သံသာဒုက္ခပေးစုရာလည်းရောက်တယ်ခွန်အားလားပေးလူရလည်းရောက်တယ်။ဉာဏ်ပညာပေးလူရလည်းရောက်တယ်တဲ့လူကြီးငါမျိုးပေးလူသားနဲ့အကျူပါပဲတဲ့ဗျာ။ဒါကြောင့်သူခေဝေဝင်းသူကြီးရတာဖြာဖြာတို့ကိုပေးလူတဲ့ပုဂ္ဂိုလ်များလူကြီးလူကြမ်းဖြစ်ရင်တဲ့တရားလူတွေတဲ့အသက်ရှိခြင်းယုတ်ရည်ချင်းချမလာပါခြင်းသံသာဒုက္ခပြည့်စုံခြင်းခွန်အားပလကောင်းခြင်းဉာဏ်ပညာကောင်းခြင်းဆိုတဲ့အကျူတရားငါးပါးကိုတဲ့ဤကံဘုရားရနိုင်ပါလေ။ဉာဏ်ပညာပြည့်တော်နတ်တန်တမီးတွေဖြစ်ကြရင်လည်းပဲတဲ့ဖြစ်လူတဲ့မျိုးကောင်းသားမျိုးကောင်းသမီးတွေဟာတခြားနတ်သားနတ်တမီးတွေတဲ့အသက်ရှိခြင်းယုတ်ရည်ချင်းချမလာပါခြင်းသံသာဒုက္ခပြည့်စုံခြင်းခွန်အားပလကောင်းခြင်းဉာဏ်ပညာကောင်းခြင်းဆိုတဲ့အကျိုးတရားငါးပါးရနိုင်ပါလေတဲ့။ယောဂီအကျိုးတွေ။ယောဂီအကျိုးတွေဆိုတော့လူပြည်မှာလူပြန်ဖြစ်လို့ဒီဖြစ်မဲ့အခြေတည်းဖြစ်မဲ့ဆိုရင်အကြီးလူပြည်လူပြန်ဖြစ်ရင်ဘယ်တော့ခံတာနေနေဘယ်တော့ဝဇ္ဇာအာနာရှိနေနေကိုရနာရတရားတွေဘဝပြန်ကြည့်လိုက်ဘဝမှာရှင်ပြည်ဒီပြာဓမ္မတဓမ္မတလိုစတဲ့ဇေတန်တော်ကြီးဘဝမှာအများကြီးဗီရိယနာတိကြီးကြီးအများကြီးသို့တော်ဘုရားရှင်မင်းမိဖုရားသဗ္ဗတသဗ္ဗတလိုလိုစားပြောင်းမှရှိအကုန်ကိုရရနာရရတိရရတာပဲဝိညာဏတည်းကြီးတွေဘယ်လိုသိနေပြီဘုရားနာရတိရတာပဲဘုမနာမတရားတဲ့တည်းကြီးတွေလူပြောင်းမှရှိနတ်ကြီးတဏ္ဍာသမီးတွေလည်းဘုရားနာရတိရတာပဲဘုမနာတရားတဲ့တန်တန်သမီးရဲ့လူပြောင်းမှမရှိဘူး။ယံဒီချောင်းချာအထက်ကဗမာကြီးနဲ့ဆင်းဗမာကြီးတွေလည်းကိုရနာရတရားတာပဲ။ဘုမနာမတရားတဲ့ဗမာရဲ့လူပြောင်းမှမရှိဘူး။ဘုမလူလူကြီးရဲ့အောက်ကမြဲကိရိစ္ဆာပြိတ္တာအတိတ်ကဲဖယ်ရီကိုအဖေဘုရားနေလည်းကိုရနာရတရားတာပဲ။ဘုမနာမတရားတဲ့ဘေဝန္တရဲ့လူတရားမရှိဘူး။အလုံးစုံတဲ့ဘုရား။သုံးခဲ့တော့ရှိရှိနေမြတ်တတ္တဝါတွေဟာတဲ့။ကိုရတဲ့ဒုက္ခ၊နာရတဲ့ဒုက္ခ၊သိရတဲ့ဒုက္ခ။အဲ့ဒီဒုက္ခတွေတည်းကတော့တတ္တဝါအလုံးစိတ်တွေ့ရသူများအနာရမှာ။ဓမ္မရည်လူလူရှိတာပေါ့။ဒီစည်းစိမ်နဲ့၊နတ်စည်းစိမ်တွေကတော့ဒီပြန်ဝါနာဘုရားဓမ္မကြောင့်ဒီမှာတာဝရိသာယာမကိစ္စိတာနေမနာအစ္စရာနေနဝဒဝိတိလို့လည်းပြောတာ။အောသုညာဇောတုမာရိနတ်ကြီးတုမာရိနတ်ကြီးတိနတ်ကြီးကတည့်ရတဲ့ဘုန်းဘုရားလူကြီးကပြပေါင်း90နဲ့အချိန်ကာလပြည့်ညအဲ့ဒီရဲ့နဲ့လာဖို့အဲ့ဒီလာနဲ့ပြဖို့အဲ့ဒီနည်းနဲ့အောသုညာဇောတုကြီးမှာဒီပေါင်း900ကျေရလူရဲ့နှစ်နဲ့ကြောက်ရွံ့ပြီးတော့သံဃာများတော်ကျေရတာပေါ့။အလုံးအညာလုံးဖြစ်တဲ့သူမာရီလက်ကြီးနေရတဲ့ဘုန်းတော်လူကြီးကနှစ်ပြာနဲ့ကြီးမြ။လူကြီးကတော့အသက်ပြာတော့ကျေရရင်အဖိုးကသိပ်ပြီးတော့သက်ရှည်တာပဲ။အဖားကသိပ်ပြီးတော့သက်ရှည်တာပဲ။ကြီးကြီးရ။ဒီလိုပါရည်နဲ့ပြည့်ရဲ့ပဲရှိနော်အဲ့တော့ကြီးအောင်စည်းစိမ်ကတော့ပွာတာပေါ့အဲ့ဒီနိုင်ပြည်ကြတော့လည်းပဲဟုတ်လားလူပြည်ကလုံးခဲ့တဲ့ကုသိုလ်သွားမှုတွေကြောင့်နိုင်ပြည်ကြတော့
ဒီသာဘုရားရှိပြီတော့စာရတယ်ဝေးရတယ်အချိန်ရှိပြီလမ်းပြကြတော့တဲ့အချိန်သားလေးလို့ပဲအချိန်ရှိပြီပြောနေရတာတဲ့လမ်းပြကြဒီပြီမှာတော့စာဝေးနေရတဲ့လေသမားကလည်းလေလို့ရရာသမားကလည်းရာလို့ရဥယျာဉ်သမားကလည်းဥယျာဉ်လို့ဈေးသမားကလည်းဈေးရောဝန်ထမ်းကလည်းဝန်ထမ်းလို့ပုံတယ်လည်းပုံတယ်လည်းမဒီမနာလုပ်ကြနိုင်ရတဲ့ဒီကြတော့အဲ့လိုရာဘူးသာသာရတဲ့ဒီပါတော့မရှိဘူးပေါ့တတိမာရိတေတာဝိနာကသိစေလေးစားတာဝိနာနဲ့ယာမယာမနဲ့တိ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 တာနဲ့နေမာနရတိနေမာနရတိရဲ့ပရမေမိတဝတဝိတိနတ်ပြီတစ်ထက်နဲ့တစ်ထက်မတူအထက်အထက်နတ်ပြည်က၄၀၄၀သာအထက်ဆုံးနတ်ပြည်ရဲ့ဓာရီဘဲတော်နေပါဘူးဘုံဘုံလူလူတက်အဲ့လောက်ကြည့်အောင်နတ်ပြည်ကိုထမ်းလာဘူးသို့တော်သူတို့လဲဘာဝရထမ်းလာနေနိုင်တာတော့မဟုတ်ဘူးကိုရတဲ့ဒုက္ခနာရတဲ့ဒုက္ခတေးရတဲ့ဒုက္ခမရှိတာဒီပြည်တော်ကလုပ်ခဲ့တဲ့ကုသိုလ်ကနေကုသိုလ်ရအောင်ပြန်ကြတယ်သူတို့လဲသန္တာလဲနေတာအဲ့ဒီဒုက္ခတွေညှိတာကတော့ဘုံဘုံလို့ဘုံကဘာသာလူရဲ့ပန်းတိုင်းနဲ့နိဗ္ဗာန်တစ်ခုပဲရှိတယ်တဲ့။ဒါကြောင့်သုံးသုံးလောင်းလောင်းဘန္တဘုံကျူးကျူးရေတစ်ခွက်ကျူးကျူးစီပီးတို့ဘုံကျူးကျူးဒုက္ခခံတဲ့ညှိရာဖြစ်တဲ့နိဗ္ဗာန်နဲ့သုတောင်းပြီးတော့ကုသိုလ်ကောင်းပြီးပြုလုပ်ကြရမယ်။ကုလည်းပဲဒုက္ခအာလုံးညှိရာဖြစ်တဲ့နိဗ္ဗာန်သုတပြီးတော့ရေသက်ကအမြလူရအောင်ရေသက်ပတ်ကညเสียโดเสียโดนางาโดนางาโดเจ
ชินยัตตุอาชินยัตตุอาอีเอกสังสาสิโลเอกสังสาสิโลยังเวยะยังเวยะชาญาลุกุชาญาลุกุอีอติอีอติไฉชาฤทไฉชาฤทยูจันยูจันปุโซวาโลหิปุโซวาโลหิชินยาชินยาธัมมะตะวะธัมมะตะวะวุฒุเวโรธัมมาโลกุเลธัมมาโลกุเลชินยัตตุกิชินยัตตุกินวะกัมมะอะนวะกัมมะอะอิอะติอิอะติไฉชาฤทไฉชาฤทยูจันยูจันปุโซวาโลหิปุโซวาโลหิชินยาชินยาธัมมาตะวะธัมมาตะวะชินยาฤทชินยาฤทโอจาโรมุอัตโตโอจาโรมุอัตโตยาโลกุเลยาธัมมะตะชีชีตะเมียชีชีตะเมียตัตตะวะตัตตะวะผู้ตะเมียรุติผู้ตะเมียรุติผู้สิ้นนะพยาผู้สิ้นนะพยาจันมาจันมาสันตาจะบาสิสันตาจะบาสิอีโลอีโลมิตรภาวนาโกเลมิตรภาวนาโกเลวาเมียวาเมียมาถึงจะบาโกอีอาโรจะบาသူဤသို့ယနေ့ယခုယနေ့ယခုပြုရသောပြုရသောဒါနာကုသိုလ်ဒါနာကုသိုလ်သီလကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဘာဝနာကုသိုလ်ကုသိုလ်ကောင်းမှုကုသိုလ်ကောင်းမှုအစုစုကြောင့်အစုစုကြောင့်ဒုက္ခခတ်သိဒုက္ခခတ်သိဒီငြိမ်းရာဖြစ်သောဒီငြိမ်းရာဖြစ်သောနိဗ္ဗာန်ကိုနိဗ္ဗာန်ကိုဘယ်ကုသိုလ်အကျင့်မြင်မြန်သောအတိညာဖြင့်မြင်မြန်သောအတိညာဖြင့်ရဟတ္တဖူပါရဟတ္တဖူပါယာယယာယယောယယောယမျက်မှောက်ပြုရပါလိုကုန်၏မျက်မှောက်ပြုရပါလိုကုန်၏ရှင်ဖျားရှင်ဖျားနိဗ္ဗာန်မရမီနိဗ္ဗာန်မရမီသန္တရာ၌သန္တရာ၌ကြည်လီရလိုသည်ရှိသောအတူမျိုးငါးပါးလုံးနှင့်ငါးပါးလုံးနှင့်မဆက်ဆံသောမဆက်ဆံသောလူပြီလူပြီဓာတိနဲ့ဖြစ်သောဓာတိနဲ့ဖြစ်သောအသက်ရှိခြင်းအသက်ရှိခြင်းအစင်းလာခြင်းအစင်းလာခြင်းချမ်းသာကြီးခြင်းချမ်းသာကြီးခြင်းဘုံအားကြီးခြင်းဘုံအားကြီးခြင်းဉာဏ်ပညာကြီးခြင်းဉာဏ်ပညာကြီးခြင်းအစိုးရခြင်းမျိုးမြတ်ခြင်းမျိုးမြတ်ခြင်းမရှိမရမရှိဟူသောစကားကိုမရှိဟူသောစကားကိုမကြားရခြင်းမကြားရခြင်းသတ္တာတတိသတ္တာတတိဟိရိဝတ္တဟိရိဝတ္တဝိရိယနှင့်ဝိရိယနှင့်သုတမြညာသုတမြညာခုနှစ်ဖြာဟုဆိုအပ်သောခုနှစ်ဖြာဟုဆိုအပ်သောသူတော်ကောင်းတရားတို့ကိုသူတော်ကောင်းတရားတို့ကိုကျိုးစားကျိုးစားအာထုံနိုင်ခြင်းအာထုံနိုင်ခြင်းအစရှိသောအစရှိသောဒီဝါချမ်းသာဒီဝါချမ်းသာမင်္ဂလာကျက်တည်းရေမင်္ဂလာကျက်တည်းရေအပေါင်းကိုအပေါင်းကိုရာရှိရာရှိခံစားနိုင်ရပါလို့ကိုယ်ဤခံစားနိုင်ရပါလို့ကိုယ်ဤအရှင်ဖျားအရှင်ဖျားဤသို့ဤသို့ယနေ့ယခုယနေ့ယခုပြုရသောပြုရသောကုသိုလ်ကောင်းမှုကုသိုလ်ကောင်းမှုအစုစုကြီးအစုစုကြီးဘုရားကောဘုရားကောမိတ္တဖဆရာမိတ္တဖဆရာညာတကာမဆိုင်၏ညာတကာမဆိုင်၏သုံးစေတဘုံ၌သုံးစေတဘုံ၌ဒီဒီကိုသောဒီဒီကိုသောအတ္တဝါအတ္တဝါမောင်းတို့အားအမြတ်အတန်းအမြတ်အတန်းပြုဝင်ငါပါလို့ဤပြုဝင်ငါပါလို့ဤရှင်ဘုရားရှင်ဘုရားဤတို့ဤတို့ယနေ့ယခုယနေ့ယခုအထုမာဖြင့်အထုမာဖြင့်ဝိရောတို့ဤဝိရောတို့ဤပူဇောင်းနာပူဇောင်းနာဣန္ဒောင်းနာဣန္ဒောင်းနာအိဆောင်နာအိဆောင်
白上的，白上的，烟灰上的，烟灰上的，油上的，油上的，瓦上的，瓦上的，土上的，土上的，墙上的，墙上的，你的目的啊上的，你的目的啊上的，南安路上的，南安路上的，阿德纳路上的，阿德纳路上的，这地罗嘎巴拉，这地罗嘎巴拉，南边的。你要读你的话，你要读你的话，你家民，你家民，天妈咪，天妈咪，天妈咪，你咪的你，你咪的你，苏亚民族阿拉伯，苏亚民族阿拉伯，水航牛航，水航牛航，阿邦族阿拉伯，阿邦族阿拉伯，你将来几代，你将来几代，你也不变。你看一下路路，你看一下路路，南边那个，南边那个，那阿邦主阿拉伯，那阿邦主阿拉伯，你看阿丹，你看阿丹，你为阿爸努力，你为阿爸努力，西班牙，西班牙，伊斯兰克皮多，伊斯兰克皮多，南边哇，南边哇，乌德米亚努力，乌德米亚努力，皮多。不如当不义，不如当不义，不把个恶，家家和你批评，家家和你批评，不谁能强，不谁能强。为了家里也不错呀。